အလုံးမဲ့မင်္ဂလာပါကျွန်တော်ရဲ့ channel ကနေကြိုဆိုလိုက်ပါတယ်အလေးလိုက်ရအစိုးရပါဆိုတော့မှအထင်သေးခဲ့တဲ့အစိုးရကိုပဲ MMDAA ကခေါ်ပါတယ်နော် MMDAA ကခေါ်ပါတယ်အဲ့တော့မိမညီကိုမောင်တို့ရေဘလောင်တိဘလောင်တိဘလောင်တိမြန်မာနိုင်ငံမှာရှေ့လာမယ့်အနာဂတ်မှာစွန်ကြီးဝိုင်းလောင်မဲ့ပွဲကြီးဟာအလေပိုင်းတိုင်းမှာဘလောင်တိဝေးဝေးဆဆလှလှပပကြီးဖြစ်လာမယ်ဆိုတော့ကိုစဉ်းစားကြည့်လိုက်တော့နော်ဒီနေ့လူမှုကွန်ရက်ပေါ်မှာအပြိုင်အဆိုင်ပို့စ်နှစ်ခုတက်လာတယ်ဒီနေ့လူမှုကွန်ရက်ပေါ်မှာအပြိုင်အဆိုင်ပို့စ်နှစ်ခုတက်လာတယ်နော်ပထမတစ်ခုကအကြမ်းမဲ့စစ်ကောင်စီဘက်ကပို့စ်တက်လာတယ်နော်အကြမ်းမဲ့စစ်ကောင်စီအကြောင်းသူအကြောင်းသားတွေကိုတက်ဖြတ်အင်ဂျင်နီယာဆရာတွေကိုလည်းအကြမ်းဖက်အဲ့လိုအကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့ပို့စ်တခုကလည်းတက်လာတယ်သူတို့က YMBA ကိုတော့တွေ့တယ် YMBA ဆိုတာဒီကစ်ဒီခါမှာချိုးမိုင်မိုင်ကတဲ့အဆင့်ပဲရှိရလေနော်နော်အဲ့တော့အချမ်းမစစ်ကောင်စီတွားတွေ့တဲ့ YMBA ဆိုတာဒီခေတ်ဒီအချိန်အခါမှာ generation Z လက်ထက်မှာ YMBA ဆိုတာပါလေချိုးမိုင်မိုင်အဆင့်ပဲရှိတယ်ဟုတ်တယ်နော်အဲ့တော့အချမ်းမစစ်ကောင်စီမြောက်လိုင်းတွားတွေ့တဲ့ YMBA ရဲ့အဆင့်ကကချင်ကယားကရင်ချင်းဗမာမော်ရခိုင်ရှမ်းရင်းမခုံပါဘူးခင်ဗျာရင်းမခုံဘူးအဲ့တော့အချမ်းမစစ်ကောင်စီက YMBA ကိုတွားတွေ့တယ်ဒါပေမဲ့တစ်ဖက်တစ်လမ်းမှာအကြမ်းမဲ့စစ်ကောင်စီကလက်လွတ်ဆုံးရှုံးလိုက်ရတဲ့เนาะဒါကျွန်တော်တို့ကုကန့်ဒေတာမှာဆိုလို့ရှိရင်ဥယျာဉ်မုံကိုတရားဝင်ဖိတ်ကြားထားတယ်เนาะဥယျာဉ်မုံမဲလားဆိုတော့ဥယျာဉ်မုံအပြင်ကိုဒေါက်တာတီစာဆန်းလဲပါတယ်နှွေဦးတော်လန်ရေးမှာတပိတ်မှာပထမဦးဆုံးမန္တလေးတိုင်းသူရဲကောင်းကြီးဒေါက်တာတီစာဆန်းကိုလည်းခေါ်ရအောင်တွေ့ရပါလေเนาะအဲ့ဒါကြောင့်ကဒီဘက်မှာတစ်တော်တွေမှာလည်းကျွန်တော်တို့ကလုံနေတဲ့အတွက်ကြောင့်တစ်တော်တွေမှာပြိတ္တ900လောက်ရှိတယ်။အဲ့တော့တခါလေ Facebook မှာပါ live လွှင့်ပေးလိုက်တာ။အဲ့တော့စဉ်းစားကြည့်မိဘညီကိုမောင်တော်မများတစ်တော်မှာကျွန်တော်ထိုင်းရောက်ရှေ့ပြောင်းအလုပ်သမားတွေစင်ကာပူရောက်ရှေ့ပြောင်းအလုပ်သမားတွေမလေးရှားရောက်ရှေ့ပြောင်းအလုပ်သမားတွေများတယ်လေ။အဲ့ကြောင့်တစ်တော်တွေမှာလည်းကျွန်တော်တို့က live လွှင့်ပေးတာဒီအစီအစဉ်ကို။အဲ့ဒါစဉ်းစားကြည့်ဒီကိုကန့်ဒေတာကမိဘညီကိုမောင်တော်မတွေစဉ်းစားကြည့်မင်းအောင်လိုင်ကိုဘာဖြစ်လို့မခေါ်တာလဲ။စိုးဝင်းကိုဘာဖြစ်လို့မခေါ်တာလဲ။ဘာဖြစ်လို့မခေါ်တာလဲ။စင်နာကြီးလေနော်ဒီကိုကန့်ဒေတာကြီးကမင်းအောင်လိုင်ကိုဘာဖြစ်လို့မခေါ်တာလဲစိုးဝင်းကိုဘာဖြစ်လို့မခေါ်တာလဲမူရစီဝါအလုပ်တွေလုပ်လို့ပေါ့နော်လောင်းကစားအလုပ်တွေလုပ်လို့ပေါ့နောက်ပြီးတော့မှမတရားသောမောင်ခိုးတွေအလုပ်ငန်းတွေကိုလုပ်လို့ပေါ့ရှင်းရှင်းလေးပဲဘာဖြစ်လို့ဥယျာဉ်မုံတို့ NUG ကိုဘာဖြစ်လို့ဖိတ်တာလဲဘာဖြစ်လို့ NUG ကိုဖိတ်တာလဲ NUG ဒီနိုင်ငံတကာမှာမျက်နာရတဲ့အစိုးရဖြစ်တယ်နိုင်ငံတကာမှာထိတ်တန့်ဝင်တဲ့အစိုးရဖြစ်တယ်နိုင်ငံတကာဆက်ဆံရေးမှာနိုင်ငံတကာဆက်ဆံရေးမှာအောင်မြင်မှုတွေမြောက်များစွာရနေတဲ့အစိုးရဖြစ်တယ်အနောက်ဥရောပနဲ့အနောက်ဥရောပနဲ့ကြည့်မလားအရှေ့နဲ့ကြည့်မလားဂျပန်မှာကြည့်မလားကိုရီးယားမှာကြည့်မလားပြင်သစ်မှာကြည့်မလား NUG အစိုးရကနိုင်ငံတကာတန်တမာရေးရမှာအောင်မြင်မှုကိုဒိတ်ဒိတ်ကျဲရနေတာအဲ့တော့မြန်မာနိုင်ငံမှာစစ်တွေကိုအောင်မြင်လာတဲ့သူတွေတိုက်ပွဲတွေအောင်မြင်လာတဲ့နေမျိုးတွေကမင်းအောင်လိုင်တို့နဲ့လက်တွဲပြီးအလုပ်လုပ်မလားစိုးဝင်းတို့နဲ့လက်တွဲပြီးအလုပ်လုပ်မလားNUG အစိုးရနဲ့လက်တွဲပြီးအလုပ်လုပ်မလားစဉ်းစားကြည့်လေဘယ်သူနဲ့လက်တွဲပြီးအလုပ်လုပ်မလဲဘယ်သူနဲ့လက်တွဲပြီးအလုပ်လုပ်မလဲစဉ်းစားကြည့်မြန်မာနိုင်ငံမှာခွတ်ပြောင်နေတဲ့မင်းအောင်လှိုင်နဲ့လက်တွဲပြီးအလုပ်လုပ်မလားမလုပ်ဘူးနော်မြန်မာနိုင်ငံမှာခွတ်ပြောင်နေတဲ့မင်းအောင်လှိုင်နဲ့အလုပ်လုပ်မလားမြန်မာနိုင်ငံမှာခွတ်ပြောင်နေတဲ့စိုးဝင်းတို့နဲ့အလုပ်လုပ်မလားမြန်မာနိုင်ငံမှာခွတ်ပြောင်နေတဲ့နိုင်ငံတကာခွတ်ပြောင်နေတဲ့အလဲနိုင်ငံတကာစာမျက်နှာပြင်မှာနော်အာဆီယံစာမျက်နှာပြင်မှာခွင့်ပြောင်းနေတဲ့ဒီမင်းအောင်လှိုင်တို့စိုးဝင်းတို့ဒီစကားစားနဲ့အလုပ်လုပ်မလားဘယ်လုပ်မလဲစစ်နိုင်လာတဲ့နေမြေတွေနေမြေတွေနေမြေတွေကနိုင်ငံတကာနိုင်ငံတကာဆက်ဆံရေးတွေမှာကြီးညက်မြတ်ညောနေတဲ့ NUG မှာ NUG ပဲပေါ့နော် NUG မှာ NUG ပဲပေါ့ဒါအရှင်းဆုံးပဲလေ NUG မှာ NUG ပဲဘာဖြစ်လို့လဲဆိုတော့အကြမ်းမဲ့စစ်ကောင်စီဒီနိုင်ငံတကာဆက်ဆံရေးကိုမတည်ဆောက်ခဲ့ဘူးအာဆီယံဆက်ဆံရေးကိုလည်းသူမတည်ဆောက်ခဲ့ဘူးသူတည်ဆောက်တာဒီအကြမ်းမဲ့စစ်ကောင်စီမင်းအောင်လှိုင်တည်ဆောက်တာဘာပဲတည်ဆောက်လဲဆိုတော့ဘာမှတုံ့ဆားလို့မရတဲ့ပြူစောထီတွေကိုပဲတည်ဆောက်တာအကြမ်းမဲ့စစ်ကောင်စီမင်းအောင်လှိုင်တည်ဆောက်တာဒီဟိုတရင်အဖြတ်အမောက်နေသိတယ်မလားဟိုကျော်မျိုးမင်းတို့ဟာတုံ့ဆားများတဲ့တရင်အဖြတ်အမောက်နေဒါတွေပဲသူတည်ဆောက်တယ်နော်ဗရမကျော်စုဦးတို့ဘာလဲမသိဘူးအဲ့ပေါက်ကြီး80သတင်းတွေပဲတို့တွေဒီတိဆောက်တာဒါတွေနဲ့တိုင်ပတ်နေတာအဲ့တော့မြန်မာနိုင်ငံမှာအခုခွတ်ပြောက်တဲ့အဖွဲ့ကမင်းအောင်လှိုင်ဖြစ်သွားပြီစိုးဝင်းဖြစ်သွားပြီနော်
ကဲမိမကြီးကိုမောင်နှမတွေရေမိုက်တယ်နော်ပွဲရတကဝါလာအဲ့တော့မနေ့ကမှာဆိုလို့ရှိရင်ရခိုင်ပြည်ရဲ့သတင်းကောင်းကြီးကကြားရအောင်မယ်ရခိုင်ပြည်ရဲ့သတင်းကောင်းကလည်းကြားရအောင်မယ်ဆိုတော့ရခိုင်ကလည်းမနေ့ပြန်ကြားလို့ရှိရင်ရခိုင်ပြည်တန့်ရှင်းလို့မှာလေရခိုင်ပြည်တန့်ရှင်းလို့မှာဆိုတော့ရခိုင်ပြည်တန့်ရှင်းမှာဟိုနိုင်ငံတကာမှာရှုပ်နေနေတဲ့သူတွေကိုအကုန်လုံးမောင်းထုတ်မှာပဲဘာပဲဖြစ်ဖြစ်သိနေမလားတယောက်ကမုန်းနဲ့တယောက်ကမုန်းနဲ့တန့်စင်လိုက်မှာပဲနော်တယောက်ကမုန်းနဲ့အချက်မဲ့စစ်ကောင်စီစစ်တပ်တွေကိုအကုန်လုံးတန့်စင်လိုက်မှာပဲရခိုင်ပြည်နေရလည်းသူတို့ကလည်းတန့်စင်မှုလုပ်မှာပဲလေဒါလက်ရှိအခြေအနေကကျွန်တော်တို့တွေ့ရတာတော့လုံးမှာပဲမလုဘူးဆိုတာမရှိဘူးလုံးမှာပဲတခါနဲ့တယောက်ကမုန်းနဲ့ရခိုင်ပြည်ကိုတန့်စင်လိုက်မှာပဲအဲ့တော့ရခိုင်ကလည်းမနေ့ပြန်ကြလို့ရှိရင်လုံးဝလုံးဝလုံးဝကိုအချက်မဲ့စစ်အာဏာရှင်တွေကိုတယောက်ကမုန်းနဲ့စီချိုးပွဲကြီးလာမယ်သူတို့ကိုရိုးရိုးလက်နက်ချခိုင်းမယ်ရိုးရိုးလက်နက်ချခိုင်းတာကိုသူတို့မချဘူးဆိုလို့ရှိရင်တခါလည်းပဲရခိုင်ပြည်မှာရခိုင်မုတ်တီကျွေးမဲ့အလူပွဲကြီးကအကြီးကျယ်လုံးမှာအကြီးကျယ်လုံးမှာသူတို့ဘက်ကလက်နက်လုံးဝမချဘူးစကားစားဘက်ကလက်နက်လုံးဝမချဘူးဆိုလို့ရှိရင်တော့ရခိုင်မုတ်တီအဝကျွေးမှာပဲကျွေးမှာပဲအကြမ်းမဲ့စစ်ကောင်စီတွေဘက်ကဘာခံနိုင်သေးလဲလဲနော်အဲ့တော့တဖြည်းဖြည်းနဲ့မြန်မာနိုင်ငံရေးရဲ့နည်းနည်းချင်းမြန်မာနိုင်ငံရေးရဲ့အားရချင်းနော်အဲ့တော့ကြည့်ဒီလိုလောက်ကင်လို့ဒေတာမှာဒီလိုကိုကန့်လို့ဒေတာမှာဒီလိုကွမ်လုံးလို့ဒေတာမှာနော်အချက်မဲ့စစ်ကောင်စီမရောက်နိုင်မလုံနိုင်တဲ့ကိစ္စကိုဘယ်သူလုံနိုင်သွားလဲအချက်မဲ့စစ်ကောင်စီမဖြတ်တန်းရတဲ့နေမျိုးကိုဘယ်သူဖြတ်တန်းတရေလဲ NUG အစိုးရကာကွယ်ရေးဝန်ကြီးဌာနကဥယျာဉ်မမဟုတ်ဘူးလားဥယျာဉ်မမဟုတ်ဘူးလား NUG ကာကွယ်ရေးဝန်ကြီးဌာနကဥယျာဉ်မပိမိန်ပပန်းလေးဒေါက်တာတေဇာဆန်းနော်သူတို့ကိုခေါ်တွေ့တယ်သူတို့ကိုနေရာပေးတယ်ဘာဖြစ်လို့နေရာပေးတာလဲယူသားတယ်ယူရှင်းတယ်တန်းကြီးပေါ်ချစ်တယ်အမှန်တရားကိုမျက်နှိုးတယ်နိုင်ငံရေးဆိုတာဗတ်ပေါင်းတော်ကကြည့်နေတယ်ဒီလူဒီယူသားသလားဒီလူဒီတမတမကြသလားဒီလူဒီကလင်ကချစ်ကြသလားဒီလူဒီဘလို့လဲအကြမ်းမဲ့စစ်ကောင်စီရဲ့မျက်နှာမအောင်လိုက်ရဲ့မျက်နှာယူသားမှုရှိပါသလားအတိပမာကျွန်တော်တို့ TikTok အုပ်စုတွေနဲ့လည်းရှိတဲ့တကြောင်ကျွန်တော်ဒီလိုမျိုးလေးလုပ်တာအချမ်းမဲ့စစ်ကောင်စီရဲ့မျက်နှာတွေယူသားမှုရှိပါသလားဆုံးမရဲ့မျက်နှာတွေယူသားမှုရှိပါသလားမျက်နှာကြည့်တာနဲ့အမလေးဒီလူတွေဒီယူသားမှုမရှိဘူးတိုင်းသားတွေပေါ်မှာသစ္စာဖောက်မဲ့ရုပ်တွေနော်ဘလို့မှလည်းအဆင်မပြေနိုင်ဘူးဘလို့မှလည်းအဆင်မပြေနိုင်တဲ့အခါကျတော့ဒူးလိုက်ပေါ့ဒူးလိုက်ပေါ့ကဲ NUG အစိုးရကတော့နေရာရသွားပြီပြောတော့သူတို့ကလေလိုင်းရအစိုးရလေလိုင်းရအစိုးရအွန်လိုင်းမှာလည်းနာမည်မရဘူးမြေပြင်မှာလည်းနာမည်မရဘူးနိုင်ငံတကာစစ်မျက်နှာပြင်တွေမှာလည်းနာမည်မရဘူးเนาะအရှင်းဆုံးပဲပြောပြတာနာမည်မရဘူးအဲ့တော့ဗတ်ပေါင်းဆောင်သူတို့တွေကဆုံရှုံမှုတွေနဲ့ကြုံတွေ့နေရတာโอเคရှေ့လျှောက်တိုင်းနယ်ပြည်နယ်14ခုလုံးကိုစစ်ရေးနဲ့ပဲအဆုံးဖြတ်ပေးမှာတိုင်းနယ်ပြည်နယ်14ခုလုံးကိုစစ်ရေးနဲ့ပဲအဆုံးဖြတ်ပေးမယ်ဆိုတဲ့အခါကျတော့ပွဲကြီးပွဲကောင်းတွေကလာပြီလေပွဲကြီးပွဲကောင်းတွေကလာပြီလေပွဲကြီးပွဲကောင်းနေလာပြီလေဝမ်းသာစရာပဲအဲ့တော့တ냐လုံးမအိတ်ကြပါနဲ့မနေ့ပြန်ကြလို့ရှိရင်ရခိုင်မုတ်တီတွေပဲအဝါစားရမလားဆိုတော့ကျွန်တော်တို့စောင့်ကြည့်ရမယ်နေထူးနေမြတ်ပါခင်ဗျအယမ်းမိုက်တယ်အယမ်းမိုက်တယ်ပွဲတွေကရခိုင်ပြည်ပြီးပြီဟေးဆိုလို့ရှိရင်တော့မကွေးတိုင်းတို့เนาะမကွေးတိုင်းတို့အခုပဲခိုးတိုင်းလဲဆုံနေပြီလေပဲခိုးတိုင်းလဲရေးရေးလဲလဲချိန်တာမဟင်းငါ့ကိုဘယ်လောက်ထွက်သွားတာပွဲ40မဟင်းငါ့ကိုပွဲ40ထွက်သွားတယ်ပဲခိုးတိုင်းပြတော့တန်တော်ကြီးเนาะတန်တော်ကြီးဒီလမ်းကြောင်းကြီးပွင့်သွားပြီဆိုရင်နေပြီတော့ဒီလမ်းကြောင်းကြီးပွင့်သွားပြီဆိုရင်ဗာလဲနေပြီတော့เนาะဘာကြောင့်လဲဆိုတော့ဘာပြင်ဘာတွေလာနိုင်တယ်လဲဘာပြင်ဘာတွေလာနိုင်တယ်လဲဆိုတာကြီးချင်းအပြအားရစရာကြီးရှိတယ်ဝမ်းသာစရာကြီးရှိတယ်ဟုတ်ပြီလားမိဘကြီးကိုမောင်မတွေအဲ့ဒါလေးတွေဒါကျွန်တော်တို့လာပြောပြတာပါเนาะရင်ကုန်စရာကောင်းတယ်စိတ်လို့ရှာစရာကောင်းတယ်အကြမ်းစစ်ကောင်စီတွေဘက်ကဗတ်ပေါင်းဆုံးကြဆုံးနေတဲ့အချိန်ဖြစ်တယ်။သူလည်းနောက်ဆုံးသောထွက်တက်အနေနဲ့တော့ဗတ်ပေါင်းဆုံးစစ်မျက်နှာပြန်ဖွင့်ပါလိမ့်မယ်။သူ့ဘက်ကလည်းဗတ်ပေါင်းဆုံးနောက်ဆုံးသောထွက်တက်ပေါ့နော်။နောက်ဆုံးသောထွက်တက်ဝန်းနေစရာတော့တိတ်ကောင်းပါလေ။အကြမ်းစစ်ကောင်စီတွေတို့ကတော့နောက်ဆုံးသောထွက်တက်သူတို့ဘက်ကလည်းစစ်မျက်နှာပြန်ဗတ်ပေါင်းဆုံးဖွင့်ပါလိမ့်မယ်။ဒါပေမဲ့ဘာပဲဖြစ်ဖြစ်လေအကောလုံးအားလုံးနိုင်နေပြီနော်။နိုင်နေပြီနော်။နိုင်နေပြီနော်။အောင်မြင်မှုတွေကကြီးကြီးမားမားလာနေပြီနော်။မိမကြီးကိုမောင်မားတွေအကြောင်းမအိတ်ကြနဲ့ fighting fighting အောင်လန်လွင့်ချီမဲ့အချိန်ညာရောက်လာပြီကဲဦးရင်မတော်တွေ့ပြီ MMDA ကိုတော်တွေ့ပြီဘာတွေဆက်ဖြစ်လာနိုင်လဲခံမှန်းလို့မရတော့ဘူးတိတ်ကြတာကတော့အလဲပိုင်းတိုင်းမှာ
ရှိရှိလေးလေးအရှိဟုံကောင်းလာမယ်ကာလာတွေဖြစ်လာတော့မယ်ဘာလို့တိုင်းနာဒေတာတွေကြတော့ကျွန်တော်တို့ကအရှင်ရကောင်းမိသားလीနော်အရှင်ရကောင်းမိသားကျန်ရှိတာလေပိုင်းဒေတာပဲကျွန်တော်တွေဆိုတော့ okay ဘယ်သူတွေလဲတွဲပြီးတော့မှအလုပ်လုပ်မလဲအလေပိုင်းဒေတာကိုတွဲဘယ်သူတွေနဲ့လဲတွဲမလဲညောင်ပိုင်းညီနောင်သုံးဖော်နဲ့ NUG နဲ့ပွဲနှားပါပြီဒီဘက်ပါဆိုလို့ရှင်ねKNU တို့နော် DKPA တို့အဲ BGF လဲပါလာပြီလို့ပြောတယ်ဘီဂျီအက်ဖ်က ဘာလဲ BGF က BGF မဟုတ်တော့ဘူးလေပြောင်းပါလေပြောင်းပါလို့သတင်းကြားတယ်ပြောင်းပါလို့သတင်းကြားတယ်ကျွန်တော်သတင်းကြားရတဲ့အရာတလောက်ကတော့ပေါ့နော်ကြားရတဲ့အရာကိုကျွန်တော်မိုက်ဒီမှာတင်ထားပေးထားတယ်တိလားမိုက်ဒီမှာတင်ထားပေးထားတယ်အဲ့အိတ်တိုင်လေးပေါ့အိတ်တိုင်လေးဖြစ်လာပါဘူးရှိတယ်နော်အဲ့တော့တကယ် Nation ရဲ့အစိုးရဆိုတော့လေအကုန်လုံးက Nation ရဲ့ပုံစံဖြစ်ကုန်ပြီအကုန်ချင်းကုန်ပြီအဲ့တော့ NUG International Level ကို line မမီနိုင်တဲ့အဖွဲ့တွေအကုန်ပြုတ်ကြမှာနော် international level ကိုလိုက်မမီနိုင်တဲ့အုပ်စုတွေအကုန်ပြုတ်ကြမှာinternational level အစ်စ်တွေကိုမမီတဲ့အုပ်စုတွေအကုန်ပြုတ်ကြမှာအယမ်းမိုက်တဲ့ပွဲဖြစ်တယ်အယမ်းမိုက်တဲ့ပွဲဖြစ်တယ် yes ဟာနေပြုံရဆုံးကြီးလောင်းပွဲရမြင်ရတော့ပါလေမိမကြီးကိုမောင်တော်မများအခုအလေပိုင်းတန်းကိုဖောက်နေတာလေတောင်ငူတော်ရောက်နေပြီလေမိမကြီးကိုမောင်တော်မများစဉ်းစားကြည့်လေတန်တော်ကြီးကဘယ်နားမှာတော့စဉ်းစားကြည့်တန်တော်ကြီးကဘယ်နားမှာတော့မြေပုံကိုပြူပြဲပြီးတော့ကြီးလိုက် တန်တော်ကြီးကဘယ်နားမှာရှိလဲတန်တော်ကြီးကဘယ်နားမှာရှိလဲလို့တန်တော်ကြီးကဘယ်နားမှာရှိလဲမြေပုံတွေကိုပြူပြဲပြီးကြီးလိုက်နော်ဘကူတိုင်းဘကူတိုင်းမှလည်းစောနေတယ်ဘကူတိုင်းဘယ်နားမှာရှိလဲကြီးလိုက်မိုက်တယ်နော်ဘယ်နားမှာရှိလဲအဲ့တော့မြန်မာနိုင်ငံမှာအခုလက်ရှိအကြမ်းဆက်ကောင်စီနဲ့ပတ်သက်တဲ့အတိုင်းဝန်းတွေအားလုံးကလင်းရင်လက်မှတ်ဝင်နေရပြီ အခုမြန်မာနိုင်ငံမှာလင်းရင်လက်မှတ်တွေအဝယ်ရဆုံးနိုင်ငံသားကအထွန်းရဆုံးကဘသူတွေလဲအကြမ်းဆက်ကောင်စီအတိုင်းဝိုင်းအကြမ်းဆက်ကောင်စီအတိုင်းဝိုင်းကျွန်တော်ဟိုတုန်းကပြောခဲ့တယ်နော်ပြီးခဲ့တော့ကနေပြီးတော့မှလင်းရင်တွေဘသူတွေအစင်သက်လောက်ထားလဲကျွန်တော်ပြောခဲ့တော့မှဘသူမှကျွန်တော်မယုံကြဘူးနော်လက်တွေ့ပဲဒါတွေအားလုံးကလင်းမင်းတို့အကြမ်းဆက်ကောင်စီနဲ့ပတ်သက်တဲ့အတိုင်းဝိုင်းတွေဘာ
ဘာဖြစ်လို့လင်းရင်လက်မှတ်တွေမင်းတို့ကြိုတင်ဝယ်ကြထားလဲဆိုပြီးကျွန်တော်တို့ပြောခဲ့တယ်နော်တိလာပြည်သူဘတ်တော်သားတွေကလေလစ်ကနဲ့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 အကုန်လုံးမြင်ပြီးသားဘာတွေဘာတွေဘလို့ပုံစံနေလာမလဲဘလို့အခြေအနေတွေလာမလဲဆိုတော့ကိုတန်တောင်ကြီးကလည်းနေပြီးတော့နေနေလေကျွန်တော်ကနှစ်ဖက်ပြောနေတာဒီဘက်မှာ TikTok စင်ကာပူအုပ်စုတွေပါတယ်ထိုင်းပါတယ်မလေးရှားပါတယ်ကိုရီးယားပါတယ်ဂျပန်ပါတယ်ဒီဘက်မှာလည်းတစ်ဖက်ဒီဘက်မှာကျွန်တော်မြန်မာပြည်သားအများစုပါတယ်ပေါ့နော်မျှပြီးတော့မှကျွန်တော်ကအလိုလုပ်နေနှစ်ဖက်နှစ်ခု live တခါတည်းသွားတာအဲ့တော့မိမညီကိုမတော်မများမနဲ့ပြန်မှာဆိုလို့ရှိရင်လေကျွန်တော်တို့တွေကသတင်းကောင်းတွေကဝေစာအောင်မှာမနဲ့ပြန်ကြလို့ရှိရင်ရခိုင်ပြီးမှာအကြမ်းမဲ့စစ်ကောင်စီတွေကိုမောင်းထုတ်တဲ့နေ့ကြီးနော်တပြည်လုံးဝင်းရံမှာတပြည်လုံးဝင်းရံမှာကချင်ကရားကရင်ချင်းဗမာမော်ရခိုင်ရှမ်းတပြည်လုံးဝင်းရံမှာဘာဖြစ်လို့လဲမနဲ့ပြန်မှာရခိုင်ပြီးမှာ20ရက်နေ့နောက်ဆုံးထားပြီးလက်နက်လာအပ်ဖို့အတွက်ရခိုင်တပ်တော်ရခိုင်အမျိုးသားကာကွယ်ရေးတပ်တော်ကအေးအေးကနေတော့တရံဝင်စာထုတ်ပြီးသားဖြစ်တယ်နော်ဗီဒီယိုတွေလာမတောင်းနဲ့ဗီဒီယိုတွေလာမတောင်းနဲ့အပြင်မှာလက်တွေ့နဲ့ပဲစကားပြောမယ်ဗီဒီယိုတွေတောင်းတဲ့ခေတ်တော့မဟုတ်တော့ဘူးအပြင်မှာလက်တွေ့စကားပြောတဲ့ခေတ်ဖြစ်သွားပြီဟုတ်တယ်နော်ဒီမှာကြည့်ဥယျာဉ်မှာဘယ်သူနဲ့သွားတွေ့လဲ MNDA နဲ့သွားတွေ့တယ်လေဘာလဲဗီဒီယိုတောင်းညင်နေရလားဘာလဲဗီဒီယိုတောင်းညင်နေရလားမဟုတ်လေမင်းတော့ main online ဘက်ကလူတွေ MMDA ကိုသွားမတွေ့ရဘူးလေရှင်းရှင်းပဲပြောတာမင်းတို့ဘက်က main onlineစုံဝင် MMDA ကိုတော့တွေ့ရလားဒီမှာဥယျာဉ်မှာတော့တွေ့ရတာ Facebook မှာကြည့်လိုက်အပေါ်ဆွဲလဲ MMDA ကိုတော့တွေ့တယ်ဥယျာဉ်မှာတော့အုပ်စု Facebook အောက်ဆွဲကြည့်လိုက် MMDA ကိုတော့တွေ့တယ်ဥယျာဉ်မှာတော့အုပ်စုဒါပဲတွေ့နေတယ်ဟော Facebook မှာမင်းတို့အကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်လို့ဗာလဲ YMBA ဆိုလားဘာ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  ABCD ဆိုလားအဲ့ဒါပဲတွေ့တယ်ဗာလဲမင်းအောင်လိုက်ရဗာလဲ YMBA မှာ ABCD ပြန်တယ်မလို့လားဘာလဲမင်းအောင်လည်းတငင်တာပြန်သွားတာလားဟမ်မင်းအောင်လည်းတငင်တာပြန်သွားတာ YMBA မှာမင်းအောင်လည်းက ABCD EFG သွားတယ်မလို့လားနော်ရှင်းရှင်းပဲပြောပြတာလေရှင်းရှင်းပဲပြောပြတာလေနော်
အဲ့တော့နိုင်ငံကြီးမှာနိုင်ငံကြီးရဲ့အခြေအနေကဒီလောက်ထိရေချင်ရအချမ်းကိုမြင့်တက်နေတဲ့အချိန်မှာအကြမ်းမဲ့စစ်ကောင်စီမရောက်နိုင်တော့အုပ်စုက YMBA မှာပါဆိုလား ABCD သွားတင်မယ်တဲ့နော် YMBA သွားလို့ကတော့မရောက်နိုင်ဘူး ABCD တင်ပေးလိုက်မယ်ကာကြီးခါဝေးတင်ပေးလိုက်မယ်ဘာဖြစ်လို့လဲဆိုတော့ YMBA အတရလည်း ABCD နဲ့ ABCD နဲ့ကာကြီးခါဝေးတောင်မှတိတ်မရဘူးဟိုပြောရမယ်ဆိုလို့ရှိရင်တော့တယောသားဖြစ်သွားပြီတယောသားနော်ညီနောင်တုံးပွဲတယ်စော်တော့မလားကိုတဲ့စော်တော့မှာမဟုတ်ဘူးစော်နေတာအမလေးအကိုရဲကိုဆိုင်ဝေအကိုဘယ်ကနေဝင်ကြည့်တာလဲညီနောင်တုံးပွဲစော်တာဖြစ်အမလေးပြောင်းတလင်းခါပြီးအခုပြန်လဲထူထောင်ကြီးကာလာမြောက်ပိုင်းစုံတော်ပေါ်နေပြီအကိုကဘယ်နှန်းထွက်လာတာလဲလို့တချို့ကလေတချို့ကစော်တယ်တော်တယ်တီးတယ်ဆိုတာသူတို့မသိဘူးသိလားမသိဘူးဆိုတော့ဘယ်လိုပြောမလဲဟိုအခုမှမျက်လုံးနဲ့မျက်စံနဲ့ပြူလာတာလေကျွန်တော်တို့ကမှပြောတယ်မြန်မာနိုင်ငံမှာလို့ပြန်လည်ထူထောင်ပြီးစနေပြီလို့ဘယ်မှလဲဆိုလို့ရှိရင်မြောက်ပိုင်းပေါ့နော်ရှမ်းပြည်နယ်မြောက်ပိုင်းအထူးတီတာဆုံတက်မှာစနေပြီလို့မကြခင်မှာဆက်ယုံကြီးလဲတက်မှာလို့အဲ့တော့တခါတည်းကျွန်တော်တို့တွေကပြောပြတာအဲ့ချင်းကျွန်တော်မှအကုန်လုံးဟင်ဟာဟုတ်လားဘယ်မှလုံးမှလဲဟာဘယ်မှအဲအဲ့လိုတွေဖြစ်လာမျက်လုံးမျက်စံပြူလာဒါတွေပဲအလုံးနဲ့လုံးနေတာလက်တူတသိပြနေတာโอเคတယ်နော်အဲ့တော့ပွဲကြီးပွဲကောင်းမြန်မာနိုင်ငံမှာကြည့်ရတော့မယ်မနေ့ပြန်မှာတော့ရခိုင်ပြည်အတွက်ကိုကချင်ကယားကရင်ချင်းဗမာမော်ဒကန်ရှမ်းအကုန်လုံးကရင်ခုန်တယ်ရင်ခုန်တယ်ညာအိတ်လားဘာသူမှမအိတ်ဘူးဘာသူမှမအိတ်ဘူးညာအိတ်လားဘာသူမှမအိတ်ဘူးအမလေးစင်ကာပူကမြန်မာတွေလည်းမအိတ်ဘူးရခိုင်ပြည်အတွက်ကိုတွေးဆနေတာတော့ဒီလိုပေါ့နော်တပြည့်ပြည့်နဲ့ပြည်နယ်နဲ့တိုင်းစစ်လေးကူရဲ့လှုပ်ရှားမှုတွေလာမှာတပြည့်ပြည့်နဲ့ပြည်နယ်နဲ့တိုင်းစစ်လေးကူရဲ့လှုပ်ရှားမှုတွေလာမှာမနေ့ပြန်ညာရခိုင်ပြည်တန်ရှင်းဆိုတော့စင်ကာပူရောက်တဲ့လူတွေလည်းမအိတ်ဘူးမလေးရှားရောက်တဲ့လူတွေလည်းမအိတ်ဘူးထိုင်းရောက်ရှီမြန်မာတွေလည်းမအိတ်ဘူးအကောလုံးမအိပ်ဘူးဒီညတညလုံးတကယ်ပြောစရာကြီးပြောစရာကြီးလုံးဝကိုတညလုံးမအိပ်ဘူးဘာဖြစ်လို့မနှက်ပြန်ညာလို့ရှိရင်ရခိုင်ပြည်မှာတို့လက်နဲ့ချမ်းရမှာလေလက်နဲ့ချမ်းမလားလက်နဲ့ချမ်းမလားဖောင်းတိုင်းကိုဇက်တိုက်ကျွေးမလားကြိုက်တာကျွေးရခိုင်ပြည်မှာမနှက်ပြန်ညာလို့ရှိရင်တို့လက်နဲ့ချမ်းမလားဖောင်းတိုင်းဆက်ကျွေးမလားကြိုက်တာကျွေးဟိုကလည်းပြတ်တယ်လုံးဝအချမ်းမဲ့စစ်ကောင်စီတစ်ဘက်ကစာထုတ်ပြန်တာစစ်မှုထမ်းတာတွေပါလာမပြောနဲ့ရခိုင်အေအေအားအဲ့ဒါတွေစိတ်ဝင်စားအောင်အရင်ကြိုက်တယ်လှုပ်ရှားရှိတာကိုလှုပ်သွားတယ်ရဲရဲရင်လှုပ်သွားတယ်ရဲရဲရင်ရင်ကင်သွားတယ်ရဲရဲရင်ဖြတ်တန်းသွားတယ်အဲအဲ့ဒါမျိုးတော့ပြောတာပေါ့မိမညီကိုမတော်မများဘာသူမှမအိတ်ကြဘူးဒီညဒီညဘာသူမှမအိတ်ဘူးစော်ပြီးဆိုတော့တယ်ဝမ်းသာတယ်ရခိုင်မုတ်တီအဝါတောင်းအောင်တောင်းအောင်ပါပေါ့အမတို့လည်းမအိတ်ဘူးနော်တဲ့ဟုတ်တယ်မအိတ်ဘူးရဲတန်းပျောက်နေတာမဟုတ်ဘူးကျွန်တော်တို့ကဒီဘက်တစ်တော့တယ်မှလည်းတိတော်တွေမှာလဲထိုင်းရောက်ရှေ့မြန်မာတွေအုပ်စုကတစုစင်ကာပူအုပ်စုတွေကတစုမလေးရှားအုပ်စုတွေကတစုဂျပန်အုပ်စုတွေကတစုဒီဘက်မှာလဲတစ်ဖွဲ့ဒီဘက် Facebook မှာလဲတစ်ဖွဲ့အကုန်လုံး live လွှင့်ပေးထားတာ Now YouTube မှာလဲတစ်ဖွဲ့အကုန်လုံး YouTube channel Facebook TikTok အကုန်လုံးထိုက်ရိုက်သွားနေတာအာအကုန်လုံးထိုက်ရိုက်သွားနေတာပျော်စရာကြီးနော်ပြီးတော့လမ်းနေအားလုံးကလဲတော်လိုင်းနေမြေတွေအားလုံးကလဲအကုန်ပိတ်ထားတာလေတော်လိုင်းလမ်းနေအားလုံးအကုန်ပိတ်ထားတာစကားစားလှုပ်လို့မရဘူးလှုပ်လို့မရအောင်လှုပ်လို့ရတာဒုတော်လိုင်းဘတ်တော်သားတွေပဲလှုပ်လို့ရတယ်ဥယျာဉ်မုံတို့များနော်ကျွန်တော်စဉ်းစားကြည့်တယ်တောင်ပိုင်းကနေဘုံမှာကချင်ပြည်နယ်ကိုဘယ်လမ်းနေသွားတာလဲနော်ဥယျာဉ်မုံလေတောင်ပိုင်းကနေဘုံမှာကချင်ပြည်နယ်ကိုဘယ်လမ်းနေသွားတာလဲစဉ်းစားကြည့်ဘယ်လမ်းနေသွားတာလဲနော်အဲ့တော့ဥယျာဉ်မုံအဲ့ဥယျာဉ်မုံတောင်ပိုင်းကနေပြီးတော့မှကချင်ပြည်နယ်ကိုသွားတာနေပြည်တော်ကိုတော့ဖြတ်သွားမှာပဲဘယ်လိုဖြတ်သွားလဲမသိဘူးနော်ဘလို့ဖြတ်သွားလဲတော့မသိဘူးအဲ့ဒီယာနီမှာတစ်ဆင့်အခုဆိုလို့ရှိရင်မှာရှမ်းမြောက်ဘက်ကိုထပ်သွားတယ်အဲရှမ်းမြောက်ဘက်ကိုထပ်သွားပြီးတော့မှဘာလဲ No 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 ကျွန်တော်တို့ကကောလင်းနဲ့ပတ်သက်ပြီးသိကျင်တယ်ဆိုလို့ရှိရင်ကောလင်းမှာတိုက်ပွဲဝင်နေတဲ့လူတွေရဲ့မှတ်ချက်ကိုပဲကျွန်တော်တို့ကနားထောင်ရမယ်အဲ့ဒါအမှန်တရားပဲကျွန်တော်ပြောပြမယ်နော်မြေပြင်မှာတိုက်ပွဲတွေဖြစ်တယ်မြေပြင်မှာတိုက်ပွဲတွေဖြစ်လို့ရှိရင်ကျွန်တော်တို့ကမြေပြင်မှာတိုက်ပွဲဝင်နေတဲ့သူတွေရဲ့ပြောကြားချက်ကိုပဲကျွန်တော်တို့ကနားထောင်ရတာသဘောပေါက်လားသဘောပေါက်လားမြေပြင်မှာတိုက်ပွဲဝင်တာကဘယ်သူတိုက်ပွဲဝင်တာလဲကောလင်းမှာတိုက်ပွဲဝင်တာဘယ်သူတိုက်ပွဲဝင်တာလဲစဉ်းစားလေအဲ့တော့ကောလင်းမှာတိုက်ပွဲဝင်တဲ့သူတွေရဲ့စကားဝင်နားထောင်ရမှာလေရိုးရိုးလေးရှင်းရှင်းလေးပဲဒါပဲကျွန်တော်တို့ကတော့မြေပြင်မှာတိုက်ပွဲဝင်နေတဲ့လူငယ်တွေရဲ့စကားအတန်ကိုပဲနားထောင်တယ်ဘာဖြစ်လို့လဲသူတို့ကအဓိကပဲသူတို့ကအဓိကပဲပြီးတော့မှကောလင်းဆိုတာကအကြမ်းမဲ့စစ်ကောင်စီတွေတိမ့်ရင်လည်းတိမ့်သွားပါဘူးဒါပေမဲ့ကောလင်းဆိုတဲ့အနေထားကဘာလဲဆိုလို့ရှိရင်
အုတ်ဆောင်လေးနဲ့ဆွဲထားတဲ့ထောင်ထားတဲ့ညှက်နဲ့မတူဘူးလားမတူလားအဲ့တော့ပဲစဉ်းစားလေနော်ဘာဖြစ်လို့လဲကျွန်တော်တို့တွေကတနိုင်ငံလုံးစစ်မျက်နှာပြင်ဖွင့်ထားတာလေတနိုင်ငံလုံးစစ်မျက်နှာပြင်ဖွင့်ပြီးကစားထားတာလေကောလင်းတခုလောက်ကိုကျွန်တော်တို့ကထည့်ထားတာမဟုတ်ဘူးတနိုင်ငံလုံးကိုကျွန်တော်တို့ကစစ်မျက်နှာပြင်ဖွင့်ပြီးကစားထားတာကချင်ကယားကင်းချင်းဗမာမော်ရကိုင်ရှမ်းအကောလုံးကိုဟုတ်တယ်မလားအတို့စားမယ်ဆိုရင်လည်းစားလိုက်ပေါ့အနောက်မှာရှိတဲ့နေရာတွေကျွန်တော်တို့စားသွားတဲ့မြို့တွေက၄၅မြို့နဲတာမဟုတ်ဘူးဟုတ်တယ်မလား၄၅မြို့နဲတာမဟုတ်ဘူးအဲ့တော့ຫນွေဥပန်ကကောလင်းမှာမရှိဘူးလေຫນွေဥပန်ဒီ digital snip digital snip နဲ့လောက်ထားတာလေ digital payment snip လေအတို့စားကစားပတ်ကကောလင်းကိုတိုင်းနေတယ်အဲ့ဒါဆိုလို့ရှိရင်ကောလင်းမှာရှိနေတဲ့ဘဏ္ဍာကပတ်စံတွေမင်းတို့ရလာလို့မေးကြည့်ပါလားမအန်ယူကြီးအကုန်မသွားပြီမေးကြည့်လိုက်မေးကြည့်လိုက်ကောလင်းကိုသွားတိုင်းတဲ့စာကားစားဘက်ကလူတွေအဲ့ဒီကောလင်းမှာရှိနေတဲ့ဗန်နဲ့ပတ်စံတွေရလာလို့မေးကြည့်လိုက်မေးကြည့်လိုက်ဘသူတိုင်းသွားပြီလဲအန်ယူကြီးကဝိုက်သွားပြီမသွားပြီဒီဂျစ်တယ်ဘန်ကင်းနဲ့ထည့်ပြီးအင်တာနက်ရှင်နဲ့ဘန်ကင်းနဲ့ရောက်သွားပြီဒါပဲပလုံမဲနော်ပလုံမဲအဲ့ဒါကိုစဉ်းစားအဲ့ဒါကိုစဉ်းစားโอเคโอเคအဲ့လိုမျိုးပဲကျွန်တော်တို့ကစဉ်းစားအဲ့ဒါကြောင့်မလို့နော်အဲ့တော့တဘာဝကြကြအောင်ကျွန်တော်တို့စဉ်းစားပါခိလန့်တော်ညီစွာစဉ်းစားပါနော် international level နဲ့တောင်းနေတဲ့တိုက်ပွဲဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့အစိုးရက international အစိုးရလေနော်အပီပီဆိုင်ရာအစိုးရအဲ့တော့အုံနောက်တွေ mindset တွေအတွေးခေါ်တွေကို international level အဆင့်မြင့်မှရမယ်နော်အရင်ကြီးကျွန်တော်တို့ဒိတ်ကိုအောက်တာတွေတိတ်ထားလို့မရဘူးဒိတ်အောက်ရင်ကျွန်တော်တို့သွားပြီးခွမ်းမယ် international level high school class အဲ့ဒါလေးကိုနည်းနည်း live လောမှာမြင်လိုက်အဲ့ဒါဆိုရင်အဆင်ပြေမယ်အဲ့ဒါဆိုလို့ရှိရင်ဒီကစားကွက်တွေကဘယ်လိုတွေသွားတယ်လဲဘယ်လိုတွေသွားတယ်လဲဆိုတော့အဆင်ပြေမယ်မဟုတ်ရင်တော့မရောက်နိုင်တဲ့သူ 1MBA မှာ ABCD တင်နေရလိမ့်မယ်နော်ဟုတ်တယ်လေမဟုတ်ဘူးဆိုလို့ရှိရင်မရောက်နိုင်တဲ့သူ 1MBA မှာ ABCD ကာကြီးခါဝေးသွားတင်နေရတဲ့အဆင်ရောက်လိမ့်မယ်ဒီနေ့ညကတော့နည်းနည်းတယောစာလို့ဖြစ်သွားတယ်နော်အနော်အဲ့လိုခေနိုင်ငံကြီးမှာ 1MBA ကာကြီးခါဝေးသွားမတင်ကြနဲ့ဒီကြောင်ပြောလို့ YMBA စိတ်တွေစိုးနေပြီတဲ့။ YMBA စိတ်စိုးလည်းမတတ်နိုင်ဘူးเนาะစကားစားနဲ့ပေါင်းတာ ਉਹ ။စကားစားနဲ့ပေါင်းတော့ပြောမှာပဲ။ Okay တယ်เนาะ။အဲ့တော့ဘာပဲဖြစ်ဖြစ်တရင်ကောင်းလေးကဒီလိုလိုရှိတယ်။ဒီလိုအနေထားရှိတယ်။ဒါတွေကထူးခြားတယ်ဆိုတဲ့အကြောင်းမိဘညီကိုမောင်နှမတွေကိုလာပြောပြတာ။เนาะဟုတ်ပြီလား။အော်တနက်အကြောင်းနေလားအဲ့တနက်အကြောင်းနေလောင်ချာအကြောင်းနေကျွန်တော်မသိဘူးဒါပေမဲ့ပြန်နေတဲ့ပစင်ပြက်ကြတာတွေတော့စိတ်ဝင်စားတယ်အော်အမအမ်အမ်စစ်တီပါတွေပြောတယ်ဆိုတာလीနော်ကျွန်တော်အဲ့ဒါမသိဘူးကျွန်တော်တို့စိတ်ဝင်စားတာပြန်နေတဲ့ပစင်အောက်ကိုပြုတ်ကြတာလားလीပြန်နေတဲ့ငှက်ကင်တွေအောက်ကိုပြုတ်ကြတာအေးအဲ့ဒါတွေစိတ်ဝင်စားတယ်အဲ့ဒါမျိုးဆိုရင်ဘယ်နေရာမှာကြာသွားတာဆိုအရင်သိတယ်အနံ့ခံကောင်းတာလေအနံ့ခံကောင်းတာဘယ်နေရာမှာကြာသွားတာလဲဘလို့ကြာသွားတယ်အဲအဲ့ဒါမျိုးဆိုစိတ်ဝင်စားတယ်လာခဲ့အာမိုက်ဒလာမင်းနဲ့အဲ့ဒါဆိုလို့ရှင် share ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့ဒါမျိုးဆိုရင်တော့လာခဲ့